သူဖြက်ခနဲ့တွေ့လိုက်ရတော့လဲအနှဲငယ်မြပဲတွေးကြောက်ချင်မရှိခဲ့ယခုတော့သူအတော်လေးစိတ်လှုပ်ရှားနေသည်အေသရီအခန်းတကားကိုသူညင်သာစွာခောက်လိုက်၏ဝင်ခဲ့ပါအထဲမှဒေါက်တာနေတန်၏အတန်တကားလက်ကင်ဘူးသည်ရေခဲနှင့်ထုစစ်ထားသလိုထူးထူးခြားခြားအေးဆက်လို့နေလေသည်KPTV.